ိုက်လီမြုံကြီးတီဗျာ1144ခုနှစ်ကအမရပူရရွှေနိုင်ငံမြေညူတွင်းနဲ့ပြာနန်းလန်းရွှေဘူမင်းတဲ့မြန်နန်းစံမြန်ဘူတော်သူစီမင်းစင်ကျုံမြောင်းလို့တရံမန္တလေးလုံကြီးဘိုးလွယ်ကြီးတွေပတ်တဲ့၎င်းထက်ကနေရာပေါ်တပံကျူတဲ့တောင်မြို့လို့ဆိုရတော့စခန်းကြီးသာလေလွမ်းမွေရမကြမ်းနှစ်ပေါင်းတရာကျော်ရောင်အင်းကြီးတံသမန်ဆန်တော့ရန်နတ်တို့ပြည်သာရန်သွေးငူကြည့်လိုက်တော့မအေကံတကံကြော်ရင်နတ်စီမန်းသာကြားတယ်ကြားတယ်ကြားရတယ်ဗျအင်းကြီးတန်သမန
天修一片的谁是龙卡的不变的变谁是娘娘修一片的谁是龙卡的不变的变谁是娘娘我一哭了多起谁呀里的变我一哭了多起谁呀里的变该你呀里来米的牛的牛啊苏呀啊当的满的杨水啊推散了水满的那个没摘的腿爱给了表下家里边那里里压的乌鲁兰妈妈那边路开好追里好散了呀那多比的啦压的为我去来的每一个的感觉也那是梦的家里家里家里的家一你等的吗水水就沾了路呀也看到好了当的妈妈也听啊为你说的你来你来看妈妈说的呀你来说的那你不要啊叫谁大爷呢啊爸的妈呀都一个啦都得退啦都一个啦把牛的钱都干Thank you.